Hello, Popo ye vlog channel le ya ni chou so lai ba de. Dini yo Popo a prathama song video le a ni ne Popo ne Popo a si yo ta le de. Vlog le tou taw ma ba. Khu lo mna 9 na yi khwe ba shi ba de ye. Khu so yi tha la ga lo ne ya lo a ngai ni ba bi. Khu lo kai khan jaw yak ba bi mna sa sa bo ba. A yin khaw ka lo kho taw bu de so yi ba bon no.ဒီလိုကြီးညာပေါ့နော်အဲဘာလို့ကြီးညာလဲကြီးတော့မဟုတ်ပါဘူးရှင်သူကအင်္ဂိုင်းနေတာပါမမေကိုကြည့်ရင်အင်္ဂိုင်းနေတာပေါ့ဒါတော့ဘွန့်ကိုမုံလေးပါအမြဲတူတွက်ကစတက်ကတော့အမြဲဆောင်ထားတော့စတက်အင်္ဂိုင်းဆိုလို့လေဘွန့်ကိုပဲများဆုံးကြွေးပြတ်တာပါခုတော့ရေတောက်ပါပြီတူတွက်ကတော့အဆုံးဘလုံးကြီးညာပဲကိုတော့တောင်းပါနေတယ်တူတွက်ကတော့အဆုံးပဲအမြဲထဲသွားတယ်ဝါဝါနောက်ဆုံးတော့အင်္ဂိုင်းခဲ